အားလုံးပဲမင်္ဂလာပါကျွန်တော်မောင်ငှက်ပါဒီနေ့မှာတော့ကျွန်တော်တန်လူရေးသားထားပြီးတော့တင်ဘာသာပြန်ထားတဲ့ကဘာကြီးရတာဆိုရဲဝတ္ထုတူလေးရဲ့အပိုင်း၅ကိုဆက်ဖတ်ပြပေးသွားမှာဖြစ်ပါတယ်ဝါရှုံးကိုတော့ချန်ရှန်နောက်ဆုံးအထိအရှင်းထားပေးလိုက်တယ်ဝါအိမ်သားအယောက်20လောက်ကိုစီဝင်ချွေပြီးတော့ဝါရှုံးကိုမိန်နေရာကနေညှိုးလိုက်တယ်သူနဲ့အတူအိမ်နေနဲ့ကိုလုတော်နှစ်ယောက်ကိုတော့လက်မြမြန်ပဲသားပါလေးနဲ့လဲလှီးပြေးလိုက်တယ်။သူတည်လာတဲ့မီးတုပ်အယောင်ဖြောဖြောအောင်မှာချန်ရှန်းဟာငရဲကနေဝင်းညီနှုတ်ဖို့လာတဲ့ညနာနေမိစာကြီးလို့ဝါရှုံမြင်မိပြီ။ကျွန်တော်တောင်းပန်ပါတယ်ကျွန်တော်တောင်းပန်ပါတယ်လို့တဖွာဖွာယူရင်ချီးရီသေးရီထွက်ကြပါလေရော။ချန်ရှန်းကဝါရှုံရဲ့ပခုံးနဲ့တင်မားကအယုတ်တွေကိုဖက်ပစ်လိုက်ပြီးသူ့ကိုအကြောတည်အောင်လှုပ်လိုက်တယ်။နိုင်ကြလာတဲ့ကိုလုံးကြီးကိုအိယာဘော်ကအသက်မဲ့ခန္ဓာကိုယ်နှစ်ခုကြားပုတ်တိပုတ်သက်ပစ်ချပေးလိုက်တယ်။မင်းကိုလွယ်လွယ်နေတော့ပေးမသိနိုင်ဘူး။မင်းကငါအဖေကိုဓမြလို့ပြောတယ်မို့လား။အခုမင်းလိုလူကိုဓမြတွေဘလို့လှုပ်တက်လဲဆိုတာပြမယ်။ချန်ရှန်တိမ်လုံးအနှံ့မီးရှို့လိုက်တယ်။မကြခင်ပဲမီးခိုးတွေမှွန်လာလို့ဝါရှုံအော်တော့မအောင်နိုင်တော့ဘူးလမ်းဖြတ်ပြီးချောင်းတွေတဟုတ်ဟုတ်ဆိုရင်သူ့တရေသူ့တီးနေတယ်။ကွမ်းကြီးအရှိဘက်ကိုဆက်ပြေးနေခဲ့တယ်။အဲ့ဒီမှာသွေးတိမ်တောင်တွေကသူ့ကိုလက်ရက်ခေါ်နေတယ်လေ။သူ့နှလုံးသားကနှမွေးလေးလိုပေါ့ပါနေတယ်။တိုက်ခိုက်ရတဲ့ပျော်ရွှင်မှုနဲ့ဂလစားရဲ့တာယာမှုကသူ့စီကနေမခွာတော့ဘူး။သူ့နှဖျားတစ်ပါးလိုခံစားရတယ်။အာယုံထင်မဲ့တရုတ်တွေရဲ့မိုင်းစကန်ရှိရာမြင့်မြတ်တဲ့ချင်းဆိုင်ကတောင်ကုန်းတောအုပ်လေးကြားမှာတလင်းပြောင်လေးရှိတယ်။ဇွန်လနောက်ပိုင်းဆိုတော့ကြောက်သားမြေကျောတစ်လျှောက်ခရမ်းမွေးခြုံတွေပေါက်လို့ကြည်လင်လက်ဆက်တဲ့လေမှာလိမ္မော်ရနှက်လိုလိုပြီးတင်းပြန့်နေတယ်။မြားခြုံလိုအရွက်တွေနဲ့အဝါရောင်ဓာန်ပန်းပင်တွေကလည်းတလင်းအလယ်မှာပေါက်ရောက်လို့ချီကိုရီပင်တွေရဲ့ခရမ်းပြာရောင်နဲ့အတူပြင်းကြီးစရာရှူခွင်းကိုဖြိုခွင်းနေတယ်။လီလီကအပင်ရိပ်အောင်မှာတလင်းပေါ်ထိုင်ပြီးသူ့အရှိကအယောင်စုံတွေကိုငြီးရတာသဘောကျတယ်။အဲ့ဒီမှာကြကြထိုင်ကြည့်ရင်လက်ဆက်တဲ့လီငင်းနဲ့ဆွေဆောင်ဆောင်နေအောင်ကြီးဟာပန်းပင်ကလေးတွေကိုအလင်းလှိုင်းတွေရိမ့်နှဲ့နေသလိုထင်လာအောင်လုပ်နိုင်တယ်။ကဘာကြီးကသူ့မအတွက်လေတန်းတွေထုတ်ပေးနေသလားထင်ရတယ်။အဲ့ဒီမှာမနှက်ဖြန်တဲ့တာယာကြည်နူးခြင်းတွေအပြည့်ပါတယ်။ဒီချိန်မှာလှုပ်တင်တာဆိုလို့တချင်းဆိုတာတခုပဲရှိမယ်။တလင်းအောက်ကတက်လာတဲ့မိโกတစုပ်ကသူမရဲ့စိတ်ကူးအတွေးကိုဖျက်လိုက်တယ်။သူတလင်းကိုဖျက်ပြီးမိโกရှိရာသွားလိုက်တယ်။လူပုံတရံမဲမဲတခုကအဲ့ဒီနားမှာကုန်းခွားခွား။သူကရတာရှိရဲ့အနံ့မျိုးထွက်စေတဲ့တခုခုကိုချက်နေတာပဲ။ဒါပေမဲ့အနံ့ထဲမှာမအီမသာဖြစ်စေတဲ့သဲလွန်စားတခုလည်းရတယ်။စပင်းအမွှေးမီးလောင်နေသလိုမျိုးလီလီပူနီးသွားတော့လူပုံကတော်တော်ကြီးမားတာတွေ့ရတယ်လိုကန်ထက်ထောင်ကြီးသေးတယ်ဒီလူကသွေးလိုနီရဲနေတဲ့ခွေးခန္ဓာကိုယ်ကြီးကိုကင်းနေတာပါလားလို့လီလီသဘောပေါက်လိုက်တဲ့အချိန်မှာပဲသူကလီလီဘက်ကိုလှည့်လာပြီးဓမြောင်တွေလိုသွားချွန်ချွန်တွေအပြင်းနဲ့ဗစက်ကြီးကိုဖျဲပြီးပြုံးပြတယ်အဲ့ဒါခရစ်ပဲလီလီအာကောင်ချစ်အော်လိုက်တော့တယ်ဂျက်ကအဲဇီကိုပြန်အိတ်ခိုင်းလိုက်တယ်။ဘာမှမဖြစ်ပါဘူး။ကိုသူ့ကိုလက်ဖက်ရည်လေးကြိုက်လိုက်မယ်။ရင်နွေးဆူတဲ့အတန်နဲ့အဖေရဲ့နွေးထွေးတဲ့လက်မောင်းတွေကြောင့်နောက်ဆုံးလက်ကျန်အိမ်မဆိုးကလီလီရဲ့စိတ်ထဲကကွယ်ပြောက်သွားတယ်။လက်ဖက်ရည်ကိုငုံရင်းအမေကြားမှဆိုလို့တီတိုးပြောနေကြတယ်။လီလီကလိုဂန်နဲ့ခရစ်ကြားဘာဖြစ်ခဲ့လဲဆိုတာဂျက်ကိုပြောပြတယ်။"အိုးပြီးဘာဖြစ်သွားလဲ?"မသိဘူး။ तू ထွက်ပြေးသွားတာပဲ။ခရစ်အလောင်းကိုရော။ तू တို့ဘာလုပ်လိုက်လဲ။အဲ့ဒါလဲလီလီတေချာမသိဘူး။ပိုပြီးရင်ပြလိုက်တာကိုသမီးမြင်လိုက်တာတေချာလား။ပြီးတော့ကြီးကလိုကန်ကိုမှန်သွားတယ်နော်။လီလီခေါင်းတွတ်တွတ်နှိပ်ပြလိုက်တယ်။လိုကန်ပခုံးကြီးပောက်ထွက်သွားတဲ့ပုံကသူ့အုံနောက်ထဲတံမှုရိုက်တယ်လို့ဆွဲနေတယ်။ပြီးတော့လိုကန်ကြီးလိုက်တဲ့အချိန် तूတင်ငင်သွားပုံကအံဩစရာကောင်းကြောင်းသူမှတ်မိတယ်။သူ့မှာ
သူ့ခွန်အားတွေကိုကူးပေးလို့ရတဲ့အစွမ်းရှိနေတယ်လို့ပဲသူမလုံခြုံသွားပြီဆိုတာခံစားမိနေခဲ့တယ်။ Jack ချိန်ချိန်ဆဆတွေးနေတယ်။ Lily ပြောတာအမှန်ဆိုလိုကန့်ဒန်ယာကတော်တော်ပြင်းနေ။ဒါပေမဲ့သူကဘာမှမဖြစ်တယ်လို့ပဲသူ့လူတွေနဲ့အလုထွက်လုံနေနိုင်တယ်။ဒါဆိုလိုကန့်ကသူတွေ့ဖူးသမျှတဲ့အမှားဆုံးလူဖြစ်ရင်ဖြစ်မဟုတ်ရင်တော့ Lily ချက်ကားပြောနေတာပဲ။ဒါပေမဲ့သူ့သမီးအကြောင်းသူသိတယ်။ Lily ကစိတ်ကူးရင်တက်ပေမဲ့လိမ့်မဲ့သူတော့မဟုတ်ဘူး။အိုဘီနဲ့ခရစ်ကရာဇဝတ်သားတွေပဲ။ကယ်လီတွေအပါအဝင်လူတော်များများကိုသေချာပျက်စီးစေခဲ့တဲ့မီးလောင်မှုကြီးနောက်ွယ်မှာသူတို့နှစ်ယောက်ပါတယ်လို့တမျိုးလုံးကထင်နေကြတယ်။ဒါပေမဲ့လူသက်မှုရောမီးလောင်မှုရောမျက်မြင်သက်သေမရှိတော့အမှုလည်းမဖွင့်ဖြစ်ကြဘူး။တကယ်လို့အိုဘီကလိုကန်ကိုလူသက်မှုနဲ့တိုင်ရင်လိုကန်ကျိုးစင်တက်ရမှာသေချာတယ်။ဘာလို့ဆိုလီလီအပါအဝင်တရုတ်တွေအကုန်လုံးဒီကိစ္စကိုမြင်လိုက်တာကိုပြီးတော့အဖြူတွေကလည်းသူတို့မိုင်းစကန်တွေကိုလူသွားတဲ့တရုတ်တွေကိုသိမ့်မကြည့်ကြဘူးဆန်ဆိုင်တဲ့အဲ့ဒီတရုတ်တွေလိုအိမ်ချင်းချင်းလေးမှာကြက်ကြက်တက်တက်ခါပြီးထမင်းနဲ့အသီးရွက်ပဲစားပြီးမနေနိုင်တာရဲ့ရွှေကျင်မှုရေကိုစီမံတဲ့နေရာမှာတရုတ်တွေလိုစိတ်ရှည်မှုနဲ့အရေးချင်းမရှိတာရဲ့အကြောင်းအဲ့ဒီမိုင်းစကန်တွေကိုသူတို့ဟာသူတို့စွန့်ပစ်ထားတာကြာလရှိပြီဆိုတဲ့ကိစ္စတွေကိုတော့ခဏဖယ်ထားအောင်ပေါ့လိုကန်ကတခြားသူတွေကိုကာကွယ်ဖို့ခရစ်ကိုတတ်ခဲ့ပါတယ်ဆိုရင်တော့တရားသူကြီးကဘလို့စီရင်မလဲမသိနိုင်ဘူးဖေဖေသမီးကိုစိတ်ဆိုးနေလားဟင် Jack အတွေးရင်ကြောထဲမှာမျောနီယာကနေသတိပြန်ဝင်လာတယ်မဆိုးပါဘူးဘာလို့ဆိုးရမှာလဲဖေဖေကလိုကန်ကိုလူသက်သမားနဲ့တူတယ်ဆိုပြီးသမီးကိုတရုတ်တွေနဲ့ဝဝင်းနေခိုင်းတာလေပြီးတော့လူငယ်တဲ့အပတ်ကသမီးခွေးသားစားမိမလို့ဖြစ်တာလေဂျက်ကရည်တယ်အဲ့ဒီအတွက်တော့သမီးကိုစိတ်မဆိုးပါဘူးသူတို့ချက်တာမှွေးလွန်းလို့ခွေးသားကိုဖေဖေလည်းစိတ်ဝင်စားမိတာပဲအခုလည်းနည်းနည်းစိတ်ဝင်စားတော့မယ်ဒါပေမဲ့ရံပွဲတဲ့ဂျားသွားညှက်တာကတော့အနည်းရဲ့များတယ်သမီးအမှားတော့မဟုတ်ပါဘူးဒါပေမဲ့သမီးအဆင်ပြေသွားတယ်မို့လားနာရာပြူတာမရှိဘူးမို့လားနာတော့နာတယ်နည်းနည်းပါတရုတ်တွေရဲ့ဆေးကကောင်းလို့တော်သေးတာပေါ့အဲ့ဒီလူကန်ကတကယ်ထူးခြားတဲ့သူပဲသူကပုံပြောလဲကောင်းတယ်လီလီကသူ့အဖေကိုစစ်နမင်ကွန်းရီရဲ့တိုက်ပွဲရဲ့အကြောင်းကျဲယူရဲ့အချင်းတွေအကြောင်းလူရိုင်းဖြစ်သွားတဲ့နင်းသမီးအကြောင်းတွေပြောပြချင်နေတယ်ပြီးတော့လူကန်ကအဲ့ဒီပုံမြင်တွေကိုဝီစကီတန်နှောတဲ့လေယူလေသိန်းနဲ့ပြောပြတော့အချိန်ထဲမှာအန်အောဘနန်လဲချစ်တယ်လို့ရင်လဲရင်းနှီးနေပြီသူ့ရဲ့ရှေးလျားတွန်းခေါက်တဲ့လက်ချောင်းတွေကဇဝင်ခန်းတွေကိုအသက်ဝင်စေတဲ့အမှုရာတွေပေါ်ပြနေတဲ့အတွက်သူဘလို့ခံစားရတယ်ဆိုတာပြောပြခြင်းနေဒါပေမဲ့အသေးအစမ်းလဲဖြစ်တယ်လို့ဇဝေဇဝါလဲဖြစ်စေတဲ့အဲ့ဒီအခိုက်အတန့်တွေကိုသူ့အဖေစီပုံဖော်ပြဖို့တင့်တော်တဲ့စကားလုံးတွေကိုသူမသိဘူးကောင်းပါပါဒါကြောင့်လဲဘူးမှမပိုင်းတဲ့ဒီနိုင်ငံကြီးမှာစိန်တိုင်းကသူ့ကိုယ်ပိုင်ပုံမြင်နဲ့ရောက်လာကြတာလေတရုတ်တွေကကယ်လီဖိုးနီးယားကိုဝင်ဖြည့်နေပြီမကြခင်အိုက်ဒါဟိုတနေလုံးပဲအဲ့မကြခင်မှာသူတို့ရဲ့ပုံမြင်တွေကိုလူတိုင်းကြားရလိမ့်မယ်လီလီကလက်ဖက်ရည်ကိုလက်စားတက်လိုက်တယ်တတောင်တတားရှိသွားပြီမဲ့အိမ်မဆိုးအရှိန်ကြောင့်အိတ်ချင်စိတ်တော့မပေါ်သေးဘူးဖေဖေသမီး sorry ဖေဖေသမီးကိုတချင်းဆိုပြပါလားမီးအိမ်မရလို့ရတာပေါ့အတုံးလေးရဲ့ဒါပေမဲ့အပြင်ထွက်လမ်းလျှောက်ရအောင်အိမ်ထဲမှာဆိုသမီးအမိနိုးသွားလိုက်မယ်လီလီနဲ့ဂျက်ညဝေအင်းကြီးအပေါ်ကနေအနှွေးတွေကိုထပ်ဝစ်ပြီးအိမ်ထဲကထွက်လာခဲ့တယ်။နှွေညာရဲ့ကောင်းကင်ကနှွေးထွေးနေတယ်။တိန်ရောလာရောကင်းလို့တန်ပေါင်းများစွာသောကျဲအလင်းတွေနဲ့တောက်ပါနေတယ်။တရုတ်အချိုကစင်ဝင်အောင်မှရှိနေတုံးပဲ။စီမီအိမ်မှိမ့်မိန်လေးအောင်မှအန်စာတုံးကစားနေကြတယ်။ဂျက်ကနေလီလီဖြတ်သွားတော့သူတို့ကိုလက်ပြနှုတ်ဆက်လိုက်တယ်။သူတို့လည်းအိတ်မရဘူးနဲ့တူတယ်။လို့ဂျက်ကပြောတယ်။သူတို့အပြစ်လည်းမဟုတ်ပါဘူးလေ။ဇာတိငါးရီလိုလူ၅ယောက်လောက်ခြေစော်နံမီဟောက်တန်နေနဲ့ပြညံ့အိတ်နေမှာတော့ဘလို့လို့အိတ်ပျော်နိုင်ပါမလဲ။တရုတ်တွေရဲ့မိရင်အလင်းဖြော့ဖြော့ကိုနောက်မှထားခဲ့ပြီးမကြဘူးသူတို့မျိုးအစုံကိုရောက်လာတယ်ဂျက်က
တောင်ပေါ်သွားတဲ့လမ်းမီးကကျောက်တုံးကြီးတစ်ထုံးပေါ်ထိုင်ချလိုက်တယ်။လီလီကိုလည်းချီပြီးသူ့ဘေးမှာတင်လိုက်တယ်။လက်တွေကတော့သူ့မကိုဖတ်ထားတယ်။ဘာသချင်းဆိုပြရမလဲ။မမေသမီးကိုဘယ်တော့မှပြီးမဆိုတဲ့သချင်းဆိုရင်ကောဟိုဇာပနာအကြောင်းပါတယ်ဟာလီ။ကောင်းသားပဲ။ဂျက်ကပိုးကောင်မွားကောင်နေမလားအောင်စီးတံကိုမင်းညှိလိုက်တယ်။ပြီးတော့သချင်းစားဆိုတယ်။သချင်းနာမည်ကဖရနေကန်ဣဇာပနာတဲ့သချင်းတစ်ပိုက်ပြီးတော့လီလီကသူ့အဖေမျက်နာကိုမော့ကြည့်လိုက်တယ်။စီးတံမီရဲကနေဖြစ်သွားပြီးသူ့ရင်မှာချက်ချင်းမြစ်တာတွေနဲ့နှွေးထွေးသွားတယ်။ตาဖာနှစ်ယောက်အချင်းချင်းပြုံးကြည့်လိုက်ပြီးတံပြန်ပေါက် sorry တံပြန်ပိုက်ကိုအတူတူဆိုကြတယ်။တံပြန်ပိုက်ပြီးတော့ဂျက်ကကျန်တဲ့သချင်းပိုက်ကိုဆက်ဆိုတယ်။နောက်တော့မေးတယ်လူလေအိတ်ချင်ပြီလားဟင်ဟုတ်ပြီလေနောက်တစ်ပုတ်ဆိုကြတာပေါ့သူတို့ကျယ်တွေရဲ့အောက်မှာအကြာကြီးထိုင်နေခဲ့ကြတယ်နန်းအဖြစ်ချီးမွမ်းကြခြင်းသုံးမိတော်အတွင်းကစစ်တီတိုင်းလူလူပြောကြတာကတော့ကွမ်းကြီးကတတ်လို့မရဘူးတဲ့ကလိန်ညံများတဲ့စစ်ဘူချုပ်ချုံချုံနဲ့ဘဝင်မြင့်တဲ့စစ်ဘူချုပ်စွန်ချွန်းကတော့ဒီလိုကြားတိုင်းရှိမောပြီးပြောတဲ့လူကိုကုမြက်ပြစ်လိုက်တာပဲတကယ်တော့တိုက်ပွဲအတွင်းမှာကွမ်းဤနဲ့တွေ့ရမယ်ဆိုတူနိုင်မဲ့လူပူတောင်တွန့်ဆုပ်ပါလေဒါပေမဲ့ကျုပ်ပြောတာနည်းနည်းလောပါတယ်ဟန်မင်းဆက်ဘလို့ကြာဆုံးသွားတာလဲသုံးမိတော့ဘလို့ပေါ်ပေါက်လာတာလဲဘလို့သူရဲကောင်းတွေကိုကြော်ပြီးကွမ်းဤကနမဲကြော်ကြားလာတာလဲခေါင်းစည်းဝါတွေကတိုင်းပြည်ရဲ့ဝင်ဖြက်စည်းကြတယ်ဒီတပုံတွေရဲ့ကြွေးကြော်တန်အရာမင်းကြီးဟာနန်းတော်အပြင်ကိုခြေတပွားမှတောင်မချဘူးတဲ့ကလေးလေးသူ့ရဲ့မိမဆိုးတွေကတော့တောသားတွေရဲ့အသွေးအသားကိုဝါမျိုးစားတောက်နေကြတယ်တဲ့။တပုံတွေကိုတိုက်ထုတ်ပြီးတော့ကြောက်เสียရစစ်ပြင်းချောင်းချောင်းဟာမင်းကြီးကိုသူ့မျိုးမှာပဲတစားကန်လှုပ်ဖမ်းထားပြီးမြောက်ပိုင်းလွင်မြင်ကန္တရဒေသတွေကိုအုပ်ချုပ်တယ်။တောင်ပိုင်းမှာကပေါများတဲ့စပားကင်းတွေရဲ့လေထန်တဲ့မြေကျောင်းတွေရဲ့ကအမင်းပေါက်စဆုံချွမ်းကိုလီတင်းမော့တွေအပေါ်ဩဇာညောင်းစီပြီးဧကရိအဆောင်ရောင်ကိုစာလောင်စီလီရဲ့အဲနီယာကိုကြည့်ကြည့်ယောဂဘေးရတွေအငက်ဘေးတွေနဲ့စစ်တပ်တွေကမဆိုင်ပြိုးရသေးတဲ့ကွင်းတွေပေါ်ကနေနင်းဖြတ်ကြီးတက်နေကြတယ်။တန်သီးတွေပခုံးထိရောက်ပြီးစစ်တရေအဖျားဖျားနဲ့ပြေဆောင်တဲ့လူပေကသတ္တသမားကျန်းဖေးဝရံပြေးကွင်းကြီးလိုနဲ့မဆုံခင်ထိတော့ကောက်ရိုးဖက်နဲ့ကောက်ရိုးဖျားတွေရက်လုတဲ့အာမန်လူပေါ်ကွမ်းကြီးကအဲ့ဒီအချိန်မှာသူ့မုတ်စိတ်ကြောင့်နမဲကြီးနေပြီထူထဲထင်ရှားတဲ့အဲ့ဒီမုတ်စိတ်ကသူ့ကိုတစ်ချိန်တည်းမှာကြီးလဲကြီးရင်းစေသလိုပြိုလဲပြိုမြစ်စေတယ်ရန်စီမြစ်ထဲကကြက်သွေးကြောက်ဆောင်တွေကနေဖဲ့ထားတဲ့အနီရောင်ကြောက်တုံးလိုသူ့မျက်နှာအတွက်တော့နောက်ထပ်ခန့်ညားတဲ့အသွင်တစ်ခုတိုးပြီးတာပေါ့ကျုံမာသာကြားလို့တိုက်ခိုက်နိုင်တဲ့လူတွေရှိရင်ဟန်မင်းဆက်ကုံတိတ်ခါကိုပြန်ဆက်ပြီးနိုင်ပါရဲ့လို့လူပိကမမုံဥယင်မှာဆံပြောင်းအရက်အတူတူတောက်တဲ့လူစိမ်းနှစ်ယောက်ကိုပြောတယ်အဲ့ဒီလူလောက်တော့ကျုပ်ကဘာရမှာမို့လဲလို့တူတွေကိုနေ့တိုင်းအပုတ်နေတဲ့လက်တွေနဲ့ညီးသွေးလိုမဲတဲ့နန္နာပိုင်ရှိကြံဖေးကမိတယ်လူပိကပခုံးတွန့်မြတယ်ကျုပ်သာမင်းကြီးဖြစ်ရင်တရားသူကြီးတွေဟာတရားမျှတမှုကိုပြန်လဲတံမိုးထားရမယ်။လက်ကွင်းတွေဟာစိုက်ပျိုးရိတ်သိမ်းနိုင်ရမယ်။တဖက်ရည်ဆိုင်တွေမှာစာပေသမားတွေ၊ကကြေသည်တွေရဲ့ဒေသံ၊ရဲသံတွေနဲ့ပြန်ပြေးလာရမယ်။သူမျက်လုံးတွေကမျိုးအနှံ့မှရှိတဲ့ငရဲတွေပေါ်ကအလိုရှိသည့်ကြော်ညာတွေမှမြင်ဘူးနေကြ။ကွင်းကြီးရဲ့မျက်နှာပေါ်ကခက်ကြကြဝေးကြည့်နေတယ်။ဒီနေ့ခင်မှာဥပဒေပြင်မကိုပြေးနေရတဲ့သူတွေအများကြီးပဲ။သူတို့ဒီလိုဖြစ်နေရတာကဥပဒေကိုနိုင်ကမခိုင်ပါလို့ပဲကျုပ်သာမင်းကြီးဖြစ်ရင်အဲ့ဒီလိုလူတွေကိုအပြစ်သားမလုပ်ခိုင်ဘူးတရားသူကြီးလုပ်ခိုင်မယ်ခမောအောင်မြင်မယ်လို့ဘာကြောင့်ပြောနိုင်ရသလဲလို့ကွမ်းကြီးကမေးတယ်သူမျက်နှာကသွေးလိုညီမောင်လို့ဒါပေမဲ့စာပေသမားကတန်ခူးသမားတွေအတွက်ကဗျာရေးဖို့စုတ်တံကိုတတ်တယ်လို့သူ့မုတ်စိတ်ကိုအပူအပင်ပဲတတ်နေတယ်ကျုပ်အောင်မြင်ပါမလားကျုပ်မသိဘူးဘဝဆိုတာဆန်သက်ချက်ပဲ။နောက်တစ်ချိန်ကြုတ်သေးဝိုင်းတစ်ခါက
ကျုပ်ဟာနဂါးတစ်ခေါင်လိုမြင်းမြင်းပြန်ဖို့ကြိုးစားခဲ့ဘူးတာကိုကျုပ်သိရလိမ့်မယ်ပေါ့အဲ့ဒီမမွန်ဦးရင်ထဲမှာပဲသူတို့တွေသွေးတောင်းညီနောင်ဖြစ်ခဲ့ကြတယ်ကျုပ်တို့တွေတနေရဲတလာတယ်တနေရဲမမွေးခဲ့တော့ညာတစ်စက္ကန့်နဲ့တစ်မိနစ်ထဲတနာရီတဲ့အထူတကွတေဆုံးခွင့်ကိုပေးဖို့ကံကြမ္မာကိုတောင်းခံအပ်ပါတယ်သူတို့တွေအနောက်ဘက်ကိုဦးတည်ပြီးသွားကြတယ်အဲ့ဒီနေရာမှာကွမ်းကြီးမာလာရတာကိုပထမဆုံးမြည်ဘူးတဲ့အရက်ဖြစ်တဲ့တောင်တန်းထူထူရှူပြည်နယ်ရှိတာပေါ့အဲ့ဒီမှာသူတို့တွေရှူနိုင်ငံတော်ကိုထူထောင်ခဲ့ကြတယ်မိုးမြီအောင်မှာချုံချုံစွန်ချွန်းနဲ့လူပေးတို့ရဲ့သုံးပြည်တော်ကွဲပြားသွားတယ်သုံးဦးထဲမှာမှချောင်းချောင်းကမြောက်ပိုင်းကောင်းကင်ရဲ့ရဲရင်ကြံတန်းမှုကိုပိုင်တယ်စွန်ချွန်းကတောင်ပိုင်းမြေပြင်ရဲ့ကျွဲဝမာကျော်မှုကိုပိုင်တယ်လူပေးကတော့တီလာနဲ့လူဒူးရဲ့မြစ်တာကိုပိုင်တယ်ကွမ်းရင်ကသူ့ရဲ့အတော်ဆုံးသူရဲကောင်းပဲသူမှာလူတထောင်ရဲ့အားနဲ့အဲ့ဒီထက်ပိုတဲ့ချစ်ချင်းမြစ်တာတွေရှိတယ်လီတထောင်ချီခီးကြီးကိုလူပင်းနဲ့အတူပူပေါင်းဖို့သူ့ခံစစ်ငါးချောင်းကိုဖျက်သူ့အတော်ဆုံးဗိုလ်ချုပ်6ယောက်ကိုတက်ပြီးကွမ်းကြီးလွတ်သွားပြီဆိုတဲ့သတင်းကိုချောင်ချောင်ကြားတော့သူ့ကိုအသွေးအသားနဲ့မွေးထားတာမဟုတ်ဘူးလို့တပြင်းချိုင်ဆိုရဲကွမ်းကြီးတယောက်ဒန်းရအယိုးချစ်ကူတာကိုဝေးချီကစားရင်ရန်မောပြီးကြိတ်ခံနေတယ်ဆိုတာစွန့်ချွန်ကြားတော့ခေါင်းတစ်ခါခါနဲ့သူကပြန်လွားတဲ့စိုက်ကလေးတွေကြားထဲကဖိနစ်ပဲလို့ဆိုတယ်။ကွမ်းကြီးကတော့နောက်တနေ့မှဓာတဝင်းဝင်းနဲ့မြင်းပေါ်ပြန်ရောက်နေပြီ။သုံးပြီတောင်ချင်းစစ်ခင်းခဲ့တာနှစ်ပေါင်းအတော်ကြာတယ်။တယောက်ကကြံနှစ်ယောက်ကိုနိုင်နေဆိုတာမရှိခဲ့ဘူး။ကွမ်းကြီးရဲ့မျက်နှာကသွေးနီအောင်ရော့မသွားခဲ့သလိုမိုးစိတ်ကလည်းရှည်ပြီးရင်ရှည်လာလိုက်တာ။နောက်ဆုံးကျတိုက်ပွဲတွေမရှုပ်ရအောင်ဘိုးဘွားနဲ့တန်တန်ရှင်းရှင်းထုတ်ထားရတဲ့အထီးပဲ။လူပေကစင်ကြယ်ဖြောက်ပတ်ပေပင်မဲ့လို့ကောင်းကင်သားတော်ရဲ့အလူကသူ့စီမရှိသေးပြန်ဘူးသူတို့တက်တွေတိုက်လိုက်ရှုံးလိုက်ရှုံးလိုက်တိုက်လိုက်နဲ့တိုက်ပွဲတွေကတစ်ခုပြီးတစ်ခုပဲတခါသာမြောက်ပိုင်းထိုးစစ်ကနေပြန်ဆုတ်လာကြတော့ဂျန်ဖီးနဲ့ကွမ်းကြီးတို့တွေတမကြီးနဲ့ क्वे သွားကြတယ်ရှေပြေးတက်သားတွေသာပါတဲ့သူတို့တက်စုလေးဟာအင်အားတပေါင်းရှိတဲ့ခြုံခြုံတက်ကြီးလာဝိုင်းနာကိုခံလိုက်ရတယ်ခြုံခြုံကသူတို့ကိုအပေးယူတစ်ခုလုပ်တယ်လနဲ့ချပြီးငါးစီတစ္ဆာဆိုကြီးမင်းတို့ကိုကောင်းကင်သားတော်ရှေ့မှာတော့ဒူးထောက်ရတဲ့နယ်စားပယ်စားမျိုးဖြစ်အောင်ငါဆောင်ပေးမယ်။ကွမ်းကြီးကရှိတယ်။ကျုပ်လိုလူတွေဘာကြောင့်တိုက်ပွဲဝင်နေလဲဆိုတာခမရတကယ်သဘောမပေါက်သေးဘူး။ပြီးတော့သူ့ရဲ့ဟောင်းနှွမ်းနေတဲ့တိုက်ပွဲဝိယုံကိုဖြေပြတယ်။အပေါက်အပြင်းဖာယာထီးရဗရဘွားနဲ့ပဲ။ဒီဝိယုံကကျုပ်ရဲ့သွေးတော်အကိုလူပိကပေးထားတာ။သူနဲ့မတွေ့ခင်တုန်းကကျုပ်ကဘာကောင်းမှမဟုတ်ဘူးလူတက်ပြီးထွက်ပြေးနေတဲ့ယာစဝိသားပဲဒါပေမဲ့ဒီဝိယုံကိုဝိတဲ့အချိန်ကစပြီးကျုပ်ခုသမျှဓာချက်တိုင်းကရိုးဖြောက်စင်ကြယ်မှုဆိုတဲ့နာမတော်အောင်မှဖြစ်သွားပြီအဲ့ဒီထက်ကောင်းတဲ့အရာခမားပေးနိုင်ပါဦးမလားချောင်းချောင်းကသူ့စကန်းစီလှည့်ပြန်သွားတယ်ပြီးတော့စားတိုက်ဖို့အတွက်သူ့တက်တွေကိုချက်ချင်းအမိန်ပေးတယ်စစ်ဘုတ်ကျုပ်တွေကတက်ဖို့အမိန်ချတယ်။ဒါပေမဲ့ထောင်နဲ့တောင်းနဲ့ချီစီတန်းရက်နေတဲ့စစ်တီတွေဟာကွမ်းရီနဲ့ကျန်းဖေးရဲ့ယာကျော်ပဲရှိတဲ့တက်စုလေးကိုတက်မတိုင်ဝင်ဘူး။ချောင်းချောင်းကနေရာမှာရက်နေတဲ့စစ်တီမှန်သမျှတက်ဖြစ်ဖို့အမိန်ချတယ်။ကြောင်းလန်းကုံတဲ့စစ်တီတွေဟာသူတို့ရှေ့ကလူတွေကိုတွန်းထိုးပစ်တယ်။လူလိုင်းကြီးဟာရှေ့ကိုတဖြည်းဖြည်းရွေ့ပြီးကွမ်းရီကျန်းဖေးတို့နဲ့နေလာတယ်။တိုက်ပွဲကမနေ့ကနေညတိုင်တယ်။တဖန်ညာကနေမနဲ့လင်းပြန်နေမမုံဦးရင်ထဲကဂရီကိုသတိရနော်လို့ကွမ်းကြီးကကျန်းဖေးကိုလှမ်းအော်တယ်သူစီးတော်မြင်းကြီးယုံနီကချွေးစားသွေးထွက်တဲ့မြင်းမျိုးအသားယုံကသူ့မျက်နှာနဲ့ညီမျှတယ်ခွာကြီးနဲ့ပေါက်ပေါက်ပြီးလူတွေကိုတက်နေရင်ချောင်ချောင်ရဲ့မြင်းတက်ထဲဝင်တိုက်ကြတယ်ကံကြမ္မာကဒီနေ့ကိုဒီလိုစီမတော့ဒိုးကလည်းဂရီတီရတော့မှာပေါ့ဒီလိုဖြင့်အကိုလှူပေးကတော့ဘယ်ပါတော့မလဲလို့တန်ယိုးတက်လှန်နဲ့လူနှစ်ယောက်ကိုသွေးဖောက်ထုတ်ရင်ဂျန်ဖေးကပြန်អော်တယ်သူ့ကိုဒိုးကခွန့်လွန့်လိုက်မယ်ကွာညီကိုရီရီမောပြီးတိုက်ပွဲထဲဝင်ဖို့ပြန်ကွဲကွာသွားပြန်တယ်ဒါချန်ကွေးတရံဒ
ဒါအကြီးရမ်းပြီးကွမ်းဤဝင်လာတာနဲ့စစ်တီတွေဟာကြားရှိကတူအုပ်လို့တိမ်ငှက်ရှိကကြက်သားပေါအုပ်လို့ကွမ်းဤထိုင်ကဝေးနိုင်သမျှဝေးအောင်ပြင်းတွန်းထိုးပြိုလဲကုန်တယ်။သူတို့ကိုကွမ်းဤကအကျဉ်းနာကင်းကင်းနဲ့ခုတ်ဖြတ်ပစ်တယ်။ယုံနီကလည်းဗဇက်မှာအမြုပ်တစီစီနဲ့မောပန်းလေးတွေးစာလေးပဲ။ဂျန်ဖေးကနနမဲမဲပေါ်ကသွေးချောင်းတွေကိုတုံရင်ပြောတယ်။ကျုပ်အကိုဘေးမှာနေပြီးတိုက်ခိုက်ရတာကြောက်တယ်ဆိုတာဘာမှမသိတော့ဘူး။ကျုပ်အင်အားရောလာတာနဲ့အမျှကျုပ်စိတ်ကပူမာကျော်လာတယ်။ကျုပ်နှလုံးသားကအပူဆူးရှလာတယ်။ကျုပ်ဝိညာဉ်ကပူခမ်းနာလာတယ်။ကွမ်းဤနဲ့ဂျန်ဖေးတို့ရဲ့လူတရားဟာတဖြည်းဖြည်းနဲ့90ဖြစ်လာတယ်။အဲ့ဒီနောက်15ရောက်။အဲ့ဒီနောက်ကွမ်းဤနဲ့ဂျန်ဖေးပဲဂျန်ပြီးချောင်းချောင်းတက်ကြီးရဲ့ဂျားပင်လဲလှန့်ပင်လဲဂျားတဲ့ဟိုကနေဒီကိုပြေးလွှားနေတော့တယ်။ညနေခင်းရောက်လာခဲ့ပြန်ပြီ။ချောင်းချောင်းကတိုက်ပွဲကိုခဏနားဖို့တက်တွေကိုဆုပ်သွားတယ်။ကွင်းပြင်ထဲမှာသွေးကြောင်စီးနေတယ်။ခုတ်ဖြတ်ခံထားရတဲ့ခြေတွေလက်တွေခေါင်းတွေဟာဒီအကြနဲ့ပါလာတယ်။ကန်းခြေကခရုခုံတွေလိုပြန့်ကျဲလို့နေတယ်။ညနေခင်းတွေကချက်သွေးရောင်အရိပ်ရှိရှိတွေထိုးပေးထားတော့အနီရောင်တွေဟာအလင်းကြောင်လားသွေးကြောင်လားမသေးခွဲတော့ဘူးလက်နဲ့ချတော့လို့ချောင်းချောင်းကအော်ပြောတယ်မင်းတို့ရဲ့အလူပေးပေါ်ထားတဲ့တတိနဲ့တစ္ဆာကိုတတိပြပြီးပြီဘယ်လူဘယ်နဲ့မှဒီထက်ပိုပြီးတောင်းဆိုတော့မှာမဟုတ်ဘူးကြုတ်တောင်းဆိုမှာလို့ကွမ်းရီကဖြေတယ်ချောင်းချောင်းကအငြင်းချင်းပြီးအသေးမှလည်းလူဖြစ်ပေမဲ့သူ့နှလုံးသားထဲကွမ်းရီကိုလေးစားစိတ်တွေပြည့်ရှင်သွားတယ်မင်းမသိခင်ငါနဲ့အတူတူတောက်ရအောင်လားလို့ချောင်းချောင်းကမေးတယ်ရတာပေါ့စံပြောင်းရက်ကိုကျုပ်တကားမှမငင်းခဲ့ဘူးလို့ကွမ်းကြီးကဖြေတယ်စံပြောင်းရက်တော့မရှိဘူးအာနာပါရဲ့အနောက်ဘက်လူရောင်းတွေပနာလာဆက်သွားတဲ့အရက်စီအစ်စ်တွေပဲရှိတယ်အဲ့ဒီအရက်စ်ကိုစပြေတီးကနေလှုပ်ထားတာပဲအနောက်ဘက်ကအရိုင်းတန်တမန်တွေယူလာပေးတဲ့အသီးအစ်စ်တမျိုးပေါ့ဝိုင်းကိုပြောရလားဟုတ်တယ်ကွမ်းဤကတော့အဲ့ဒီကြမှာပထမဆုံးမြင်မှုတာကွမ်းဤနဲ့ချောင်းချောင်းတို့ကြောင်စင်းခွက်တွေနဲ့အတူတောက်ကြတယ်အေးဆက်မာကြောတဲ့သူတို့မျက်နှာတွေဟာဝိုင်းရဲ့နှွေးထွေးမှုနဲ့တင့်တယ်နေတယ်မောင်လာပြီဒါပေမဲ့ကြောင်စင်းခွက်ရဲ့အတွင်းဘက်အလင်းကသူတို့မျက်နှာကိုဟတ်နေတယ်ချောင်းချောင်းကိုပနာအနေနဲ့ဆက်ထားတဲ့လူရိုင်းမာလေးကသူတို့အခေါ်ဖီဗာဆိုတဲ့တတော်ဒီပုံပြဆောင်နဲ့ကြေကွဲပွဲတေးတပုတ်ကိုတီးနေတယ်။ကွမ်းဤတယောက်တေးတန်ကိုနားဆွင့်ရင်သူ့အတွင်းနဲ့သူရောနေတယ်။ပြီးတော့ရုတ်တရက်ထပြီးတေးသွားတဲ့အတူအချင်းတပုတ်ကိုစဆူတယ်။စပြေဝိုင်နဲ့စီစဉ်ခွတ်ထုတ်နဲ့လင်းထိန်တော့ညာအကုန်တောက်ဖို့ကြံပေမဲ့ဖီဗာတန်ကြောင့်ကျုပ်မြင်းကိုတရေရာတိုက်ပွဲတွင်းမှာကျုံမူပြီးပြုတ်ကြရင်မရည်ကြပါနဲ့စစ်ပွဲကနေလူဘယ်နှယောက်ပြန်လာနိုင်လဲဘယ်နှယောက်တက်လဲပြီးတော့သူခွက်ကိုမြှောက်လိုက်တယ်ချောင်းလူကြီးမင်းဝိုင်းအတွက်ကျေးဇူးတင်ပါတယ်ဒါပေမဲ့ကျုပ်တို့လုံးစရာရှိတာဆက်လုပ်ရမယ့်အချိန်ရောက်ပြီလို့ထင်တယ်